dikeninya desa tempati ado painga goyo chinavi edia painga male seno okena romyanvi dikeni jana pego aine pego ka upama sabhi ro hojana ja chinyo ja yao no iyana de chaima ခန္ဓာညာစအတိလိုက်ပြီးတော့တရားတော်ကိုရွရွတည်တည်လေးလေးဇာဇာနဲ့နာယုမတ္တလိုက်နာချစ်တုံးကြရအောင်မမိအောင်မမိအောင်ယေနနှလုံးသားထဲမှာဆွေးမြေပြီးတော့နေနိုင်အောင်ခန္ဓာညာစအတိလိုက်ပြီးတော့တည်တည်ချစ်ချာနဲ့နာယုမတ္တရအောင်အဲအဝိဓမ္မအထက်ကထာမှာပြထားတဲ့ ပေကူကောင်ဥပမာနဲ့စိတ်ဖြစ်ပုံကိုဒီမှာပြောပြရအောင်နော်ပေကူအိမ်ဆိုတာလူတိုင်းလူတိုင်းမြင်ဖို့ကြပါပေကူကောင်ကခြေနှုတ်ရင်နှုတ်ဒီလိုအကောင်ကလေးတွေကိုဖမ်းဖို့လောက်ထားတဲ့ပိုက်တဲ့မျိုးပါပဲအဲဒီအကောင်တွေဟာနဲ့အင်မတန်ကိုအော်စရာကောင်းတယ် ပေးကူကောင်ငယ်ကလေးကလည်းပေးကူအိမ်ငယ်ငယ်ကလေးတွေကိုလှောက်ထားတယ်သူတို့မှာသင်တန်းကြောင်းတဲရတဲ့တော့ကိုမရှိပါပဲနဲ့အိမ်လှောက်တတ်ဟာနဲ့အိမ်လှောက်တတ်တဲ့ဟာဒါသိကိုအပေါ်စီကောင်းတာလို့ဆိုရင်ဖြစ်မွေးကစားသုံးလေးလအတွင်းမှာမထူနိုင်မထနိုင်လေဘူး ပါမြနဲ့မလောက်တတ်တယ်ဘုပေါ့ပေးကူကောင်ကလေးတွေကတော့ရက်ပိုင်အတွင်းမှာသူ့အိမ်ကိုသူကလောက်တတ်တယ်တိတ်အောင်စရာကောင်းတာနော်အဲဒီပေးကူကောင်ဟာနဲ့ပေးကူအိမ်ရဲ့အလဲကောင်မှာပုတ်ပြီးတော့နေနေချင်းဖြစ်စေရင်ကောင်ဖြစ်စေသူ့အိမ်ထဲလာတိုးလိုက်တိုင်းလိုက်တာနဲ့တပြိုင်နက်သူက ထလာပြီးအင်းဒီချင်းကောင်းရင်ကောင်ကိုသူ့အမြင်နဲ့ချီနှောင်ပြီးတော့ဖမ်းလိုက်ဖမ်းပြီးချင်းကောင်းရင်ကောင်ရဲ့အသွေးအသားတွေကိုစားပြီးသူ့ရဲ့မူလနေရာပေးကိုအင်းရဲ့အလယ်မှာပဲပြန်ပြီးတော့ဝတ်နေတယ်အချမ်းနေရာကချင်းကောင်းတွေရင်ကောင်တွေကလာပြီးတိုးလို့ရှိရင်လဲ ဒီနည်းပဲဖမ်းပြီးတော့စားပြီးတော့သူ့ရဲ့နေမျက်နေရာမှာပဲပြန်ပြီးတော့နေအဲ့ဒီလိုပါပဲတဲ့ဘဝင်စိတ်မနောဝိညာဉ်ဟာနှလုံးသားထဲကဟန္တရာဝတ္ထုရောက်မှာတည်ပြီးဖြစ်ပြနေနေအဲ့ဒါဟာပေကူကောင်ကပေကူအယဲ့အလယ်မှာတည်နေတာနဲ့သူပါနေ ပေကူအရဲ့အမြင်တွေလဲလေးဘက်လေးတန်းနဲ့အလဲဘဟုအစတိဆက်နေတယ်လို့ပါပဲနှလုံးနဲ့ကလှော့လိုက်တဲ့သွေးတွေဟာလဲစံခြင်းမြင်သွေးကြောတွေမှာစံခြင်းမြင်သွေးကြောတွေမှာရှားပြီးတဲ့ကူလုံးမှာအတပြားစံမြတ်မကြံရအောင်ပြန်နှားပြီးတော့နေပါနေအဲကြောင့် ရစ္စေထဲမှာအစဉ်သင်ပေါ်လာလို့ရှိရင်လည်းနှလုံးယုတ်မှာတည်တဲ့ဘဝင်စိတ်ဟာထလာပြီးမြင်တဲ့စိတ်စက်နေဖြစ်တယ်။စေကုသဝရဝိတိစိတ်တွေဖြစ်သွားတာကိုဆိုလိုပါတယ်။အဲနာကိုမြင်ပြီးတော့မှနှလုံးယုတ်မှာပဲပြန်တည်နေဘဝင်စိတ် မနောတဝရဝိတိစိတ်တွေဖြစ်မဲ့ဖြစ်မဲ့ဖြစ်နေတာကိုဆိုလိုပါတယ်အဲ့တို့ဒုနာထဲမှာအတန်ထင်ပေါ်လာလို့ရှိရင်နှာခေါင်းထဲမှာကြာလာရင်ရှာထဲမှာအယတာတို့တို့ပဲနားထဲမှာအတန်ထင်ပေါ်လာရင်နှာခေါင်းထဲမှာအနှကြာလာရင်ရှာထဲမှာအယတာရောက်လာရင်လည်း
နှလုံးရောက်မှာတည်နေအဲ့ဒီဘဝင်စိတ်ကထလာပြန်ပြီကြာတည်နေစိတ်နံတည်နေစိတ်စာတည်နေစိတ်အစာရှိနေဝိသီစိတ်တွေဖြစ်သွားတယ်ဘာပြင်းတော့ပေးကိုကောင်းလေးအလဲမှာပြန်တည်နေတယ်လို့သူ့နေရာနှလုံးရောက်မှာပဲတဲ့ဘဝင်စိတ်မနောတဝါရဝိသီစိတ်ဖြစ်နေပြန်နေကာယပတာဒခေါ်တဲ့ကိုအခြေရောက်ကတော့ဒီကိုလုံးမှတည်ရှိနေတဲ့အကြောင်းပြောခဲ့ပြီနော်အဲကြောင်ဒီကိုလုံးမှတဏိယယကအတွေ့ရောက်တဲ့မျိုးမျိုးနဲ့တိုင်းမိထိမိလို့ရှိရင်နှလုံးရောက်မှတည်နေတဲ့ဘဝင်ကထလာပြီထိတိတဲ့စိတ်စသည်ဖြစ်အဲနေလို့ထိတိပြီတော့သူ့ရဲ့နေရာနှလုံးရောက်မှာပဲစိတ်ကပြန်လဲပြီးတော့နေအဲ့ဒါဘဝင်စိတ်ကနှလုံးရောက်မှာအမြဲတည်ပြီးယံပယံကမျက်စိနစသည်မှာဖြစ်ပုံမှာပဲဒီတော့စိတ်စေတသိက်ဆိုတဲ့အတိနံတရားလေးဖြစ်လာဖြစ်ရာကဘဝေနဲ့ကြံတည်မှုဆိုနာကဘ ਹੁ ထဏပင်မကြီးဖြစ်တယ်ဆိုတဲ့အကြောင်းတော်တော်သဘောပေါက်တော့ပါပြီနော်မြင်စရာရှိတဲ့အခါမျက်စိကိုမှီပြီးမြင်သိသွားနေပြီးတော့အဲနာကိုကြံတည်မှုဆိုတဲ့မနောဝိညာဉ်ကပြန်ပြီးတော့စဉ်းစားဆင်ခြင်နဲ့ထွက်တို့ကြားစရာရှိတဲ့အခါနားကိုမှီပြီးတော့ကြားသိသွားတယ်နံစရာရှိတဲ့အခါနှခေါင်းကိုမှီပြီးတော့နံသိသွားတယ်အရသာပေါ်တဲ့အခါရှာကိုမှီပြီးအရသာသိသွားတယ်ပြီးတော့အဲ့နာတွေကိုကြံသိမှုဆိုတဲ့မနောဝိညာဉ်ကပြန်ပြီးစဉ်ချင်းစဉ်းစားနေသွေထိတဲ့ဌာနကတော့အလွန်ကိုကျဲဝန်းပါကိုယ်ကာယကြီးတလောက်ကျဲပြစင်ကြီးတွေမွေကြီးတွေပင်လက်ထဲကငါးကြီးတွေအဲ့ဒီလိုကြီးမားတဲ့တတ္တဝါကြီးတွေမှဆိုလို့ရှိရင်အလွန်ကိုကျဲပြပါဘောင်းကဖိစရာရှိရင်ကောင်းမှထိတိသွားနေခြေမှာဖိစရာရှိရင်ခြေမှာထိတိသွားနေအမိပိုင်းမှာထိစရာရှိလို့ရှင်ရင်မိပိုင်းမှာထိထိသွားတယ်တဏှာနဲ့တဏှာဝေးနေပြီမဲ့လေသူ့ရဲ့တကူထဲမှာတော့စိတ်ကလိုက်ပြီးတော့ထိထိတာလေထိထိပြီးတော့အဲ့နာကိုကြံသိမှုဆိုတဲ့စိတ်ကပြန်ပြီးတော့ဆင်ခြင်စဉ်းစားတယ်အဲ့ဒီလိုညင်စရာကြားစရာနမ်းစရာစားသိစရာထိထိစရာအထူးမထင်ပေါ်တဲ့အခါမှတော့ကြံသိမှုကသူ့ကြီးမပြဖြေးပြီးတော့နေတခန္ဓာမှာဆိုလို့ရှိရင်စိတ်ကူးဝိတ္တတွေကအာကောင်းနေတဲ့အတွက်မြင်စရာကြားစရာတွေရှိနေပါလျက်နဲ့တော့မမြင်မဲ့မကြားပဲရှိနေတတ်တယ်နေဖြစ်စရာတွေရှိနေပါလျက်နဲ့မထိတိပဲရှိနေတတ်တယ်အဲ့ဒီလိုအခါမှာနဲ့ကျန်စီစိတ်ကူတိတ်မှုကြီးမပြဖြစ်ပြီးတော့နေနေအရေးကြီးတဲ့ကိစ္စကိုစဉ်းစားနေတဲ့အခါဆိုလို့ရှိရင်အဲ့လိုတော့မပျော်နိုင်ပဲရှိနေတတ်တယ်နော်အေးရှိနေတတ်တယ်အဲ့ဒါကျန်တိတ်မှုစိတ်ကူတွေလုံးနေတာပါပဲအဲ့ဒီလိုစိတ်ကူတွေဟာလဲဘဝင်နဲ့အဝိဇ္ဇံဆိုတဲ့စိတ်နှလုံးနဲ့စိတ်ကူးအာယုံဆိုတဲ့သဘောအာယုံတွေကိုမှီပြီးဆက်ကဆက်ကမပြဖြစ်နေတဲ့ကြံသိမှုတွေပါပဲအဲ့ဒီကြံသိမှုတွေကိုဖြစ်နိုင်ဖြစ်နိုင်ရှုမှတ်နိုင်မယ်ဆိုလို့ရှိရင်တော့ကြံသိလိုက်ပျောက်သွားလိုက်ကြံသိလိုက်ပျောက်သွားလိုက်နဲ့တပိုင်းစီတပိုင်းစီအပြတ်အပြတ်ကလေးတွေပဲဆိုတာကိုသိနိုင်တယ်။အဲဒီလို
ဖြစ်နိုင်မနောတဝါဒခေါ်တဲ့စေနှလုံးရဲ့သဘောအာယုံဆိုတဲ့စိတ်ကူးအာယုံရဲ့ကြံတိမှုရဲ့ဒီသုံးမျိုးစုံမိသွားတယ်။ဒါကြောင့်စိတ်ကူးထဲမှာအာယုံကိုတွေးမှုဖတ်တာဖြစ်ပေါ်လာနေတယ်။ဒါကြောင့်ဆရာတော်ဘုရားကဒီလိုစီထားပေးတယ်။ စေနှလုံးစေကူအာယုံကြံတိမှုဟုသောတရားသုံးပါးစုံမိ၍ကြံတွေးမှုဖတ်တာဖြစ်သည်။စေနှလုံးစေကူအာယုံကြံတိမှုဟုသောတရားသုံးပါးစုံမိ၍ကြံတွေးမှုဖတ်တာဖြစ်သည်။ဒီကြံတွေးမှုဆိုတာကတော့ ကျန်စီနိုင်စဉ်းစားနိုင်စိတ်ကူးထဲမှာအာယုံကိုထင်ရှားတွေ့နေတဲ့သဘောပါအာယုံကတကယ်ဟုတ်ဒီဖြစ်စေမဟုတ်ဒီဖြစ်စေရှိဒီဖြစ်စေမရှိဒီဖြစ်စေစိတ်ကူးထဲမှာတော့ထင်ရှားတွေ့နေတာပဲအများသိလွယ်တဲ့တာဒကကိုထုတ်ပြမယ်နော်ပိဋကတော်ကလာတဲ့သေမိစ္ဆစနကစ္စ မဟောတထဇဝေတနိယဇအစရှိနေဇဝထုတွေဆိုတာဖတ်ဘူးကြဇာနာဘူးကြတယ်မဟုတ်လားအဲ့ဒီဇဝထုတွေကိုဖတ်တဲ့အခါကျမ်းနာတဲ့အခါမှာမြို့တော်တွေဆိုတာလဲပေါ်လာနေမန္တလေးကနမ်းမြို့ယိုကြီးများလဲပေါ်လာလိမ့်ဒါပေမဲ့ဟိုတုန်းက မျိုးတော်ကအဲ့ဒီလိုဟုတ်ခြင်းမဟုတ်ပေမဲ့တေမိနေမိစနကမဟောတထဝေတနိယလို့ဆိုတာတွေလဲဗမာစိတ်ကူးထဲမှာဗမာအမျိုးအစားနာပေါ်လာပေလိမ့်ဤဒါပေမဲ့အိန္ဒိယနိုင်ငံကအဖြစ်အပျက်တွေဆိုတော့ယခုအိန္ဒိယနိုင်ငံသားတွေရဲ့အချွတ်အစားမျိုး ဖြစ်ပေါ်ကပို့ပြီးတော့နိစ္စနေပါဘုရားလက်ထက်တော်ကထင်ရှားခဲ့တဲ့ဗိမ္ပိတာရမင်းကောဒလမင်းအဇဒတမင်းအနာတပိသတိဝိတကတတိအစရှိတဲ့ပုဂ္ဂိုလ်တရားကြောင့်ကိုစဉ်းစားတဲ့အခါလဲဒီပုံဒီနီထင်ပေါ်လာကြမှာပါအဲ့ဒီလိုစိတ်တဲ့ထင်ပေါ်လာတာ အာယုံကိုစိတ်နဲ့တွေ့နဲ့ဖတ်တာပါပဲနဲ့လောကဘက်ကနေပြောရရင်ခေပေါ်ဝတ္ထုစံအုပ်တွေဆိုတာရှိနေအဲ့ဒီဝတ္ထုတွေကိုရေးနေသူကဘာမှမဟုတ်ပါပဲနဲ့တသက်ကြံစီပြီးရေးထားတာပါဒါပေမဲ့အဲ့ဒီစံအုပ်တွေကိုဖတ်တဲ့သူမှတော့ မြို့တွေရွာတွေနဲ့ပေါ်နေနေဝေဇာကြီးတထေးကြီးလေသမားကြီးစသည်ဖြင့်ယောက်ျားမိန်းမလူကြီးလူငယ်လူမိုက်လူဆိုးအမျိုးမျိုးပေါ်နေနေအိမ်ကြီးတိုက်ကြီးလမ်းကြီးလမ်းငယ်တွေဥယျာဉ်ကျန်တွေဒီလိုနေရထိုင်ခင်းတွေနဲ့ပေါ်ပြီးတော့နေရေရထမ်းတွေကန်တွေနဲ့သွာလာနေပုံတွေနဲ့ပေါ်ပြီးတော့နေနေ အဲ့ဒါတကယ်တော့ဗာမျှရှိတာတွေမဟုတ်ပါဘူးစဖတ်တဲ့လူကလည်းမဟုတ်မှန်သိပါဒါပေမဲ့စဖတ်နေရင်တကယ်ဟုတ်တွေလိုပဲသင်ပေါ်နေပါတကြပြောစရာအခမ်းမှာစဖတ်ရင်ပြောနေနေလွမ်းစရာအခမ်းမှာလွမ်းပြီးတော့နေနေ စိတ်ဆိုးစရာအခမ်းမှာစိတ်ဆိုးနေနေအဲ့ဒါတွေတကယ်တော့အာယုံကိုတွေ့တဲ့ဖတ်တာကြောင့်ဖြစ်နေတာတွေပါပဲနောက်ပြီးတော့တချို့ဘာသာရေးတွေမှာကောင်းကင်ဘုံတို့ဖရာလက်ခင်တို့စသည်တို့ကိုအမှွမ်းတင်ပြီးတော့ပြတယ်အဲ့ဒါတွေလည်းသူ့ရဲ့ဘာသာဝင်တွေမှာတကယ်ဟုတ်တဲ့အနေနဲ့သင်ပေါ်နေတာပဲ အဲ့ဒါလည်းဖတ်တာပါဒီဖတ်တာကသင်ပေါ်လို့တာ
อายุวาทะอเมียวเมียวด้วยผิดบ่ไหนเลยผัตตะเนี่ยอายุก็ไม่ด้วยเอ็งดิอายุวาทะด้วยไม่ผิดไหนบ่เด้อถ้าจังยัสสะปิยะก็ปิมัสสะละตุ้มมาตัตติปิผัตตะปิสยาโลฮ้อถาบาตัตติปิโทโนฮ้อเปาะจิอยู่ซะจินนี่แลผัตตะปิสยา ย่อห่ออยู่ซะเสียอายุโกเทียนชาตุ้ยเนี่ยผัตตะหูတော့อาจารย์จอกผิดเนี่ยဟုတ်တယ်ပြောเสียရေးဖြစ်ဖြစ်ဟောပြောရေးဖြစ်ဖြစ်อายุวาทะဖြစ်ဖြစ်အလောအကိုင်းနဲ့ဆက်တဲ့အကျံစီဖြစ်ဖြစ်တသက်ကျံစီစိတ်ကူးဖြစ်ဖြစ်အာယုံထင်ရှားပေါ်မှာဖြစ်တယ် อายุมทินโกอายุก็ไม่ตื้อหยาบ่สนโลษิเบหามะไม่ผิดน่ะอายุก็ตื้อเนี่ยโซดาแลบะเวเนี่ยณะลงตื้อหมู่ส่วนเนี่ยไส้ณะลงตะบัวอายุส่วนเนี่ยไส้กูอายุมโนวิญญาณส่วนเนี่ยจันติมุหุโตเตยาตုံးမျိုးส่วนมิ่ยจันตื้อหมู่ผัตตะผิดดิบะเวนไส้ณะลงตื้อหมู่ส่วนเนี่ยไส้ณะลงตะบัวอายุส่วนเนี่ยไส้กูอายุมโนวิญญาณส่วนเนี่ยจันติมุหุโตเตยาตုံးမျိုးส่วนมิ่ยจันตื้อหมู่ผัตตะผิดดิ ကိုယ်လိုရှိနေအာရုံကောင်းနေတဲ့တွေ့လို့ရှိရင်ဒုက္ခဝေဒနာဖြစ်တယ်ဘယ်လိုလဲဆိုလို့ရှိရင်ရှိကကောင်းစားချမ်းသာခဲ့ဘူးနာတွေကိုစင်ကြင်ကြံတွေ့ပြီးတော့လဲစိတ်ထဲမှာချမ်းသာနေတတ်တယ်ချမ်းသာပျော်ရွှင်နေတတ်တယ်နောင်ငါလာជីវ ချမ်းသာမြတ်ရည်တွေကိုမျှော်တွေးကြံတွေ့ပြီးတော့လဲဝမ်းသာပျော်ရွှင်နေတတ်တယ်ယခုလောလောဆယ်မှာជីវချမ်းသာနေတာပြည့်စုံနေတာတွေကိုစဉ်းစားကြံတွေ့ပြီးတော့လဲဝမ်းသာပျော်ရွှင်နေတတ်တယ်ဒါကကောင်းတဲ့ဖတ်တာအတွေ့အကြုံဒုက္ခဝေဒနာဖြစ်ပုံပဲကိုယ်အလိုရှိနေအာယုံဆိုးတွေနဲ့တွေ့ရင်တော့ဒုက္ခဝေဒနာဖြစ်တယ် ဘလိုလဲဆိုလို့ရှိရင်ရှေးကဘေးဒုက္ခရောက်ခဲ့တာကိုစင်ကြင်ကြံတွေ့ပြီးတော့လည်းပဲစိတ်မချမ်းမသာဖြစ်နေတတ်တယ်။ဝါနဲ့စိတ်ပြက်နေတတ်တယ်။နောင်ကလမှာစင်ရဲ့ဒုက္ခရောက်ရမှာတွေ။ဘေးရနဲ့တွေ့ရမှာတွေ။အကြတဲ့နဲ့ရင်ဆိုင်ရမှာတွေ။ဒီလိုအစိုးတွေကိုမျှော်တွေးကြံ မျော်တွေးကြံတွေ့မျော်တွေးကြံတွေ့ပြီးတော့လဲစိတ်မချမ်းမသာဖြစ်နေတတ်တယ်အဲ့ဒါဟာတကယ်မဟုတ်ပေမဲ့လဲစိတ်ကူးထဲမှာအာယုံဇိုးနဲ့တွေ့ရင်တော့စိတ်စင်ရဲကဖြစ်တော့တာပါပဲတချို့မှာကိုယ်အိမ်ကလူခီးသွားနေရင်သိနေလို့အခိုင်အလုံးတည်င်းကြားရတာနဲ့ တောကပရိနေဝမိတ္တောလောလို့ပိတ်တော်လှတမ်းပြီးတော့မျက်ရည်ဆက်လက်နဲ့အမျက်ဝေကြ။နောက်အိမ်ကလူကကြမ်းကြမ်းမာမာနဲ့ပြန်ရောက်လာလို့ရေစရာဖြစ်နေတယ်ဆိုတဲ့အကြောင်းကြားသိရ။အဲထွတ်တူတယ်။ဘေးရန်အန္တရာယ်နဲ့တွေ့ရလိမ့်မယ်လို့ထင်ပြီးတော့ပူပန်တောကရောက်နေရက ဘာမျက်မဖြစ်ပဲချမ်းသာနေကြတာတွေလည်းရှိကြနေအဲ့ဒါတွေဟာတကယ်မဟုတ်ပေမဲ့စိတ်ထဲမှာတော့တကယ်ဟုတ်တဲ့အနေနဲ့
We are low-pshin de da sexin ye ni ba ve ne. Edi lo ve ma ho ve ne se gu ka mi lo. Wan ta na re le shi da ve. Lo yin ga lo. Ho di pshin se ma ho di pshin se le se gu de a yong gao ne tui lo shi ye. Wa miao shen pya ne. Tu ka with na pshin de. A yong zo de ne tui ye. Sena lo ma ta ne. Dukkha vedana phyene edi athe ma le ayoga ma pi mata ne mi mi mai mai twi ya ye vedana ga le ne ne na phyet ayoga pi pi tatta ne thin thin sha sha ji twi ya ye no chana lwe sin ye lwe ya alo ka phyet ni da naw pi no ma so ma kaung Tama ayo ne tuye ye no upekha vedana pshyene. Edelo akhama. Chana na vandara lama shivu. Saisinye na nalo matara lama shivu. Khanzamu vedana lama shivu lo dao thayata paale. Edaha upekha vedana ka taimwe ne lo thayshade tapo vaga. Dilo ma thayshade atwe. Mika Bhatta Valensana Nipshe Tiyya Nelo Nao Athagathama Pya Sothavane. Over Mika Bhatta Valensana Nipshe Tumin Chiyya Khane Nipa Tuminga Chaupya Boga Pya Dwaye Edi Chaupya Boma Tumin Chiyya Mathinda Adwa Chiyya Pya Kya Nabi Me Chaupya Ye Tapha Acha Zongdo Niyāgu tuyāgu. Dino, Pūbhaga lāne chīyāne, Dībhaga sīndhāne chīyāgu tuyāgu. Edi chīyāne kūyē, Ale jāga. Jāvya pōmā vē, Tami āpśātvāne sūrāgu tuyāgu. Edi lo vēne, Yogi gā, Yogi māle, Patama gā. ทิ้งชาพิบโณีเนตุขาเวทนาโกพิบพิทุกขาเวทนาโกพิบพิชุบบาบิโนทิ้งชาตีนิเขยะเวนิกันเนาะอุเบกาพิบไขมันเนาะขันธ์สามุเวทนาโกทิ้งชามาด้วยอาบูทาบิเมมีหมู่จามหมู่ตีหมู่อาศัยเนี่ย ธรรมะสิ้นเหงื่อโนชุมมาบีตีเนียดาบาเวเอนิกาโนตะพันตุขะผิดผิดทุกข์ผิดผิดปอลาเปอะเดียกะจะโนปอลาเนทุกข์ทุกข์โกชุมมาบีเนาะตีอะเปอะทีโนโยคีกะธรรมะสิ้นเหงื่อผิดไคอะเลไบโนกะอุเปกขะเวทนาผิดเด้อโล มันสาบิรสงเพยะเอนะฮะตะเมนชิยะขันโบเนตูเดอะตั่วมีกะบันดาวะลินสนะนิภิติดาโลโซโลบาเนเอที่มโนตวาระมะอตุจังมะโพยากะโนอวิสัยอวิสันโสเนเสนะโลเนตะโบอายุโสเน สิกุอายุโกมีบีโนจันติมุมโนวิญญาณขึ้นเนอะยิงกันสิ้นนะลงเยสิกุอายุเยจันติมุเยที่ 3 Pogu tadwa le mahobu, Tazong diyaoga phansin lo pshida le mahobu, Achao me alo lo pshida le mahobu, Tu saya achao jiao, Tu saya achao miya pshipo la dawe, Achao ne achao miya na shi de lo, Tipu mata thapu vahe no da jiao, Manesa patesa, Se-na-lo-go-le-mi-we-yue-ta-me-sa-pa-te-sa Se-gu-a-yong-ta-bo-di-a-no-go-le-swe-mi-yue
Mano vinyana jyanti mu mano vinyani upesati phipoi. Taina saina launabho ayo jyanti mu huto tiyato mano I. Tengati so mi chindi wa so mi chindyao. Pato ayo dwi mu patani tamba wanti phipoi. Pata piyasya ayongo dwemu pata hudo ajaongjya. Vedana khanzamu vedana ni tamavati pshipo yi lo hodhava. Edhiniyama dhamme aya. Tapo ayongo seku ayongo soyama. Seku tate ayongo shine. Miyana jayana sashine ayongo avale shine. Any ayongam yogo le chanti sega. Nian le sinji mi ayong pyu. Eda le, tui bi ayongo pian le siku le tapo vave. Kajau, di mano vinya ayama. Ayong chao ba lo akong so ba. Nian pi go le san le chanti da. Ja mi na mi sa ti bi. Tweethi bhiko lewe sella jan pita ve Mamiyambu machabu matwepu Matipu danwego lewe seku tata ne jan pita ve Endi jan pita miyak ayonego le seite ma tweetni Ayonde kuku go ya bhiye Edago senza na tweetni da ve Edilo tweetni Akaung asu khanza muta miyo miyo ga Haidi aliyo zwapshin ni dhave Eda nigo pakati luri ga do Nga velo ji thini ja Nga chyane, nga tine, nga tuine Nga kaune, nga wantane Nga siyene, nga senyete, nga sepiyete sadhiti Nga velo ji Manager, a manga no, Namahobu. Do say a jong jong, a fair tip, ship or lad, a judy amya jive, a jong a jumyavi. Eda jong, Chuman in a yogi gano. Eda nigo, go by nyane, near mouth, we will feed. Tibo gano, yogi ga, hao ne, pei ne, thai ne, thi ne, sa di ti chuma ne ye. Seiku chan si mi ye, seiku de, chan si ne, thi de, sa di ti chuma ne, chuma mi. Edi lo chuma ne ye, pe lo nlo dwe mi lo, pe ayo si se yao twa ne, so da go tiya ne. Edi lo tiya ma. Pelo nalong dwe mi lo soda ga. Pawene awe zango soda ga. Tajau edaga. Mano dawara soda ajaungo. Ko dwe tita. Pe ayong si yao tuane soda ga. Tapo ayong soda ajaungo tita ve. Edelo tita atwe. Seiku chanti muha nalong dwe mu ne. Tapo ayong shilo pshipo lane. Endi akai mama ati pshipo ne ajudiyave. Nga gao le mahovu, jau me pshida le mahovu. Tazo ni yoga panzen lo pshida le mahovu, jau jau ati pshipo lane. Ajudiyamyave lo, nyamautvi apyati tuhava. Sādvī mōvū yamanāngu tējāvā. O nāvīnā. Jāmīlō. Jāyā āyōngzī. Yāutvāne lōlē tī. Edāgā sēnē āyōngtvīne pātāgu tītāvā. Nāvīnā. Edīlō sēnēmā. Tvītvālō. Sēkūtēmā. Chānāmu kāumu atīpṣipolāne. Sinyemmu makhandammu atipshipolane Eni tvimu ne chanammu sinyemmu dvigule Nga gao mahobu Jau jau pshene chudiyamya velo Nye mao tvi apje tvi tvane Eda ha
ပသိဇာသမုပ္ပတယောကိုစာတွေ့မဟုတ်ပဲကိုယ်တိုင်မျက်မှောက်တွေ့ပြီးသိပုံပါဒါကြောင့်ဖြေခိုက်ဖြေခိုက်ယုံနံကိုသူဖြစ်ပေါ်လာတဲ့အတိုင်းမပြလိုက်ပြီးတော့ရှုမှတ်ရတယ်တတိပဋ္ဌာန်ဤကဘာဝကြပြီးအမှန်တန်ကောင်းတဲ့နည်းပါစိတ်ကိုကြံစီမှုတွေကိုဖြစ်နိုင်ဖြစ်နိုင်လိုက်ပြီးတော့ရှုမှတ်ကြည့်ပါ စေနဲ့အာယုံကိုတွေ့နေဖတ်တာဟာထင်ထင်ရှားရှားကြီးပေါ်လာလေ။ဟောင်းနေပိန်နေစတဲ့ဖြစ်ရှုမှတ်နေရင်စိတ်ကအိမ်ရောက်သွားရင်ရောက်တယ်လို့မှတ်လိုက်။စိတ်ထဲမှာအိမ်ဆိုတဲ့အာယုံနဲ့တွေ့နေတဲ့သဘောထင်ရှားပါလိမ့်မယ်။ရွှေတဂုံဘုရားကိုရောက်သွားရင်လည်းပဲရောက်တယ်လို့မှတ်လိုက်။ စေနေကြီးနဲ့တွေ့နေတဲ့သဘောထင်ရှားပါလိမ့်မယ်။မန္တလေးတောင်ရောက်သွားရင်လည်းမှတ်လိုက်ပါ။မန္တလေးတောင်ရချင်းနေတွေနဲ့တွေ့နေတဲ့သဘောထင်ရှားပါလိမ့်မယ်။ကိုယ်တိုင်လုံနေကြအလောကံတွေစီစိတ်ရောက်သွားရင်ရောက်တယ်လို့မှတ်လိုက်ပါ။လောကီကံကင်းတွေနဲ့တွေ့နေတာထင်ရှားပါလိမ့်မယ်။ အခြားနိုင်ငံတွေစီစိတ်ရောက်သွားရင်လည်းမှတ်လိုက်ပါအဲ့ဒီနိုင်ငံကအခြေအနေတွေနဲ့စိတ်ကတွေ့နေတာထင်ရှားပါလိမ့်မယ်အဲ့ဒီစိတ်ကိုအာယုံတွေနဲ့တွေ့နေတာဟာသပဲလို့ဟာသကြဝေဒနာဖြစ်ပုံနဲ့ယောဂီမှမျက်မှောက်တွေ့အဖြစ်ထင်ရှားတာပဲတခါတည်းဟာမှတ်ရှုနေရင်စိတ်ကူးကဝန္တာဇီယစီရောက်သွားနေအဲ့ဒါကိုမှတ်လိုက်တော့ဝန္တာဇီယနဲ့တွေ့လို့ဝန္တာနဲ့ဆိုတာကိုထင်ရှားသိရ။ရေဇီယအာယုံကိုစဉ်းစားမိလို့ရေချင်လာနေအဲ့ဒါလည်းရှုမှတ်ပြီးသိတာ။ဝန္တာဇီယကိုစဉ်းစားမိလို့ဝါနဲ့မှုဖြစ်လာနေအဲ့ဒါလည်းရှုမှတ်ပြီးတော့သိတာဒါကြောင့်ယောဂီက ရှုမှတ်နေရင်အာယုံနဲ့တွေ့မှုဖတ်တာဆိုတာစဉ်းစားကြံစီမိလို့လဲအာယုံကလည်းပေါ်လာလို့ဖြစ်တာပဲဝန္တာနဲ့ဝါနဲ့နဲ့ဆိုတာလဲဝန္တာစီယဝါနဲ့စီယအာယုံတွေနဲ့တွေ့လို့ဖြစ်တာပဲအကြောင်းကြောင့်ဖြစ်တဲ့အကျိုးတရားများပဲ အမြဲတမ်းတည်ရှိနေတဲ့ငါကောင်းမဟုတ်ဘူးအခိုက်အတန့်မြတ်အတည်အပြည့်ဖြစ်ပေါ်လာတဲ့အကြောင်းအကျိုးမြတ်ပဲလို့သဘောကျသွားပါတယ်။အဲ့ဒါဟာပသိစ္စသမုပ္ပါဒ်ကိုယ်ပိုင်ဉာဏ်နဲ့မျက်မှောက်တွေ့ပြီးသိသွားတာပါပဲ။အမှန်တန်ကောင်းပါလေနော်။စိတ်ကိုယ်ထဲမှာအာယုံနဲ့တွေ့လို့ခံစားမှုဝေဒနာဖြစ်သည်။ ဝန္တာဇီယနဲ့တွေ့လို့ဝန္တာမှုဖြစ်သည်ဝါနေဇီယစိတ်ပြည့်စရာနဲ့တွေ့လို့ဝါနေမှုစိတ်ပြည့်မှုဖြစ်သည်ဖြေခယုံနံကိုရှုမှတ်လို့ယောဂီရဲ့သိပုံကတလောက်မကတည်းဘူးပမာတိညာသူတဲ့ရစ်တန်လာတဲ့အခါကျတော့မှတ်တိုင်းမှတ်တိုင်းမှတ်တိရတဲ့အာယုံရောမှတ်တိတဲ့စိတ်ရော ပြက်ပြက်သွားတာပျောက်ပျောက်သွားတာကိုသာတွေ့ရအဲ့ဒီအခါကျတော့စိတ်ကူးနေစဉ်းစားနေကြံနေသိနေတွေ့နေဝန္တာနေဝါနေနေစိတ်ပြည့်နေဆိုတာတွေဟာတစ်ခုပြီးတစ်ခုခဏမစဲဖြစ်ပြနေတဲ့သဘောတရားချီပဲမမြဲတာတွေချီပဲ နှစ်သက်ဖွယ်အာကိုပဲမရှိနဲ့စင်ရဲ့ကြီးပဲအတ္တကောင်တတ္တဝါကောင်ငါကောင်မဟုတ်တဲ့သဘောတရားများကြီးပဲလို့ဒီလိုလဲကိုယ်ပိုင်ဉာဏ်ဖြင့်ရှင်းရှင်းလင်းလင်းကြီးသိပြီးတော့သဘောကျကျသွားပါနဲ့နော်ဒီကနေ့တော့ဖတ်တာကြောင့်ဝေဒနာဖြစ်ပေါ်တယ်ဆိုတဲ့ဒီအခါဒီခန်းနေပဲရကြမယ်နော်နောက်နေ့ကျမှပဲ ကျန်တဲ့ဘက်ကိုဟောကြရအောင်နော်ဒီကြောင့်မို့လို့ဝေဒနာကြောင့်တဏှာဖြစ်ပြီးတဏှာလည်းသွားပုံနဲ့
ตนามะภิเณอองชุมะภิตันติยาวะสิเยติเปตวะบงโหยะเนาะเจ้ามะดาหนอฉะยามะฮ้อมะอะมันเมตวะอะมันเมงะอะไวสะพงกาลุมะเทกูเสนุมูจัมปิยุปโยละเยวิญญาณสะนอกทะตันติศีวิญญาณมโยสิ สายวิภิเลยนะเนยุละปุตตะปะเวอยัตตนะภัตตะโพธิ์กองสุเมฆันสะมิโยเวอิปะเตสะตมุปปัตติยะโนจีโกโยเตสวานายุมัตตะจายันโตธัมมะตะวะนะคุณุกันเสตนาโตอิอสวะอานุโพจาวยะคุติยานะปริตตะอะปองตุโรกองโนติ อาจารย์อโจเสสะ၍ဖြစ်ပြနေသောပတိစ္စသမုပ္ပတ္တရားတော်တို့ကိုကိုယ်ပိုင်ဉာဏ်ဖြင့်သိမြင်အောင်ရှုမှတ်နိုင်ကြ၍ဝိပဿနာဉာဏ်အစဉ်အရိယာမဉ္ဇဏ်အစဉ်ဖြင့်ဆင်းရဲခတ်သိမ့်ချုပ်ငြိယနိဗ္ဗာန်ချမ်းသာမြတ်ကိုတည်မြဲစွာဆ่ายရောက်၍မျက်မှောက်ပြုနိုင်ကြပါစေ။